할렐루야! 할렐루야! 이니야마틴라레카마 라네 아피안네 마투레 아피앙레 리네 텐 아따짜고 부야타켄가 쇠코 도와마 핏. 할렐루야! 할렐루야! 아신옹가 텐 마 로우나이게 데 아야 리가 디 텐난 삐도와레 카마 포 로우나이라리. 아신옹가 텐 아따짜레 마 마 핏케 데 아야 리가 디 텐난 삐도와레 카마 포 핏라리. Hallelujah! Hallelujah! ဘုရားခင်ရဲ့အတ္တတော်မာစာခြင်းအတ္တတော်ဘိတ်သိမ်ခြင်းအတ္တတော်အရာတွေနဲ့ပတ်သက်ပြီးတော့အရင်ရင်ခုန်တယ်။နှစ်ထောင်19ခုနှစ်ကကျွန်တော်တို့ဒီမြတ်မြင့်ချောင်းမှာကျွန်တော်တို့နော်ဒီမှာဒီလိုကွန်ဖရင့်လုပ်တဲ့အခါမှာကျွန်တော်အတင်းတော်ကတိတ်ပြီးတော့ကျမ်းမာရေးမကောင်းနဲ့ကလေးမလေးတယောက်ကိုကျွန်တော်တို့မရရအောင်ခေါ်လာ။သူကျမ်းမာရေးလုံးဝမကောင်းဘူး။ဆရာဝန်တွေက စေမာပြီးကြိုက်ပြီးတော့သူ့ရဲ့အသားရေကပုံမှန်မဟုတ်တော့ဒါပေမဲ့ကျွန်တော်ပြောတယ်မရရအောင်လာခဲ့ပါဂျီနီယာမှာအပြောင်းလဲဖြစ်မယ်ဂျီဂျီမာမာအနာရောဂါငြိမ်းချင်းတဲ့ပတ်သက်ပြီးဖြစ်မယ်လို့ပြောတဲ့အခါမှာသူနောက်ဆုံးနေ့နောက်ဆုံးအချိန်ကိုရောက်အောင်လာတယ်အဲ့ဒီခါမှာအဲ့ဒီလုံးတွေကကြမ်းမာသွားတာအခုချိန်ထိကြမ်းမာမာနဲ့ရှိနေတယ်ဟာလေလုယာဟာလေလုယာအဲ့တော့ဒီနေ့မှာကျွန်တော်တ
ခင်ကလုပ်တယ်။နံပါတ်1ကဘာလဲဆိုတော့အစာအရင်ပြောင်းတယ်။နံပါတ်2ကြတော့ဖျားသခင်ရဲ့လူသူနဲ့အလုံးလုံးလို့ရမယ်သူကိုဖျားသခင်ကတီးတန့်ခေါ်ပြီးတော့ဗိတ်သိမ့်ပြီ။ဟာလေလုယာ။တေးကြတာတခုကတော့တင့်ရဲ့အတ္တဓာတ်ထဲမှာဒီနေ့အတ္တတော်ဗိတ်သိမ့်ခြင်းနဲ့ပြန်ရ။အရင်တော့တင်လုံနိုင်ကနဲ့မတူညီတဲ့အတ္တတော်အရာတွေနဲ့တင်းရဲ့အတ္တဓာတ်ထဲမှာပို့လုံနိုင်ရတဲ့အခွင့်ကိုဘုရားသခင်ကပြင်ဆင်ပေးမှာဖြစ်တယ်။ hallelujah အဲ့တော့အကြောင်းအရာလေးတစ်ခုနဲ့ကျွန်တော်ဒီနေ့မှာအားလုံးတူတူကစာချင်တယ်။အဲ့တော့ကဘာလဲဆိုတော့တမန်တော်ဝတ္ထုအခန်းကြီး3တမန်တော်ဝတ္ထုအခန်းကြီး3တမန်တော်ဝတ္ထုအခန်းကြီး3မှာအလွန်ထူးဆန်းတဲ့အဖြစ်အပျက်တစ်ခုဖြစ်တယ်။အဲ့ဒီတမန်တော်ဝတ္ထုအခန်းကြီး3မှာမဖြစ်ခင်မှာတမန်တော်ဝတ္ထုအခန်းကြီး7မှာတပည့်တော်တွေကအတူတကွသဘောတူပြီးတော့ကြိုးစားပြီးတော့ဆုတောင်းကြတမန်တော်ဝတ္ထုခန်းကြီးနှစ်ရောက်တဲ့အခါမှာတန်ရှင်သောဝိညာဉ်တော်ရဲ့ဆင်းသက်ခြင်းကိုခံရတမန်တော်ဝတ္ထုခန်းကြီးသုံးရောက်တဲ့အခါမှာပေတရုနဲ့ယောဟန်ကဘယ်ကိုသွားလဲဆိုတော့ဗိမာန်တော်ကိုသွားတယ်ဗိမာန်တော်ကိုသွားတယ်အဲ့တော့အဲ့ဒီဗိမာန်တော်ကိုသွားတဲ့အခါမှာဒီအကြောင်းအရာလေးကိုကျွန်တော်စပြီးတော့ဖတ်ချင်ဒုက္ခပတ္တနာပြုရသောသုံးချက်ဒီအချိန်၌ပေတရုနဲ့ယောဟန်တို့သည်ဗိမာန်တော်သို့တက်ကြသည်ရှိသောအမိဟိုနေကပင်ခြေမစွမ်းသောသူတယောက်ကိုသူတစ်ပါးတို့သည်ထမ်းလျက်လာကြ၏ဗိမာန်တော်သို့ဝင်သောသူတို့ရှေ့မှစွန့်ကြဲခြင်းကိုခံစေခြင်းကတင့်တယ်အမည်ရှိသောတက္ကနာမှာထိုသူကိုထားလျက်ရှိရပြီအလောက်ရင်ဖတ်ချင်အဲ့တော့ပေတရုနဲ့ယောဟန်ကဝိညာဉ်တော်ရဲ့သွန်လောင်ခြင်းခံစားရပြီးတဲ့အခါမှာဘယ်ကိုလာလဲဆိုတော့ဗိမာန်တော်ကိုလာပေတရုကယေရှုလဝါကားနိုင်မော်တက်ခံဒီအချိန်မှာယေရှုကို၃ချိန်တိုင်တိုင်ညင်းခဲ့တဲ့ပုံကိုဖြစ်ယေရှုဂေသရှိမန်ဥယျာဉ်ကိုသွားတဲ့အခါမှာဂေသရှိမန်ဥယျာဉ်ထဲမှာယေရှုနဲ့အတူတူစုမတောင်းနိုင်ပဲနဲ့တော်တော်လေးအိမ်ငိုက်တဲ့အဖွဲထဲမှာသူပါဒါပေမဲ့အပြောင်းလဲဖြစ်သွားတယ်တန်ရှင်သောဝိညာဉ်တော်ရဲ့တက်ရောက်ခြင်းလဲရောက်လဲရောက်လာကောသူ့ရဲ့တတ္တာထဲမှာအရင်တုန်းကအိမ်ငိုက်တာအရင်တုန်းကမတက်ကြွတာအရင်တုန်းကကြောက်တဲ့စိတ်တွေပျောက်ပြီးတော့သူ့ရဲ့အတ္တကဘာဖြစ်လာလဲဆိုတော့ဟာလေလုယာသူရဲ့တတ္တာမှာကြီးစွာသောဝိညာဉ်တော်ရဲ့သွန်လောင်းခြင်းနဲ့အတူဝိညာဉ်တော်ရဲ့အလုံးလုံးခြင်းသူ့ရဲ့တတ္တာထဲမှာခံစားလာရတယ်။မိတ်ဆွေတေးကြတာတခုကတော့တင်းရဲ့တတ္တာထဲမှာတန်ရှင်သောဝိညာဉ်တော်ဆင်းသက်လာတဲ့အခါမှာသင်ဟာအရင်နဲ့မတူတဲ့ခြားနာတဲ့ပုံကိုဖြစ်လာ။ပြောပေါ့ငါအရင်နဲ့မတူတော့ဘူး။ပြောပေါ့ငါအရင်နဲ့မတူတော့ဘူး။အဲ့တော့အရင်နဲ့မတူတဲ့ခြားနာတဲ့ပုံကိုဖြစ်လာ။အဲ့တော့သူတို့ကဗိမာန်တော်ကိုလာတဲ့အခါမှာဘာလို့လဲဆိုတော့အမိဝန်းနေကပြီးခြေမစွမ်းတဲ့သူတယောက်ကတဲ့သူရဲ့ပငယ်ချင်းတွေကသူ့ကိုခေါ်လာပြီးတော့ဘာလို့လဲဆိုတော့အဲ့ဒီတင့်တယ်အမည်ရှိတဲ့တက္ကနာမှာဘာလို့ခိုင်းလဲဆိုတော့တောင်းစားဖို့အတွက်ထားထားတယ်အမိဝန်းနေကပြီးခြေမစွမ်းတဲ့သူနေရာကဘယ်နေရာမှာနေရလဲဆိုတော့ဗိမာန်တော်ထဲမှာမဟုတ်ဘူးဗိမာန်တော်အပြင်မှာနေရအထဲမှာချီးမွမ်းတဲ့အတန်တွေပဲကြားနေရအထဲမှာကိုးကွယ်တဲ့အတန်တွေပဲကြားရင်ကြားနေရဒါပေမဲ့အဲ့နေရာမှာထူးထူးဆန်းဆန်းကအရှင်တော်ကတခါမှအဲ့ဒီသူလမ်းလျှောက်ဖို့အတွက်အဲ့ဒီဗိမာန်တော်ကိုအမြဲတမ်းလာတဲ့ဘာဘာကြီးဆရာတွေကမလုပ်ပေးနိုင်ခဲ့ပြောပြရစီဘာဘာကြီးဆရာတွေမလုပ်ပေးနိုင်တဲ့ကိစ္စကိုဝိညာဉ်တော်နဲ့ပြေဝတဲ့သူတွေကဒီကာလမှာလုပ်တော့ဟာလေလုယာဟာလေလုယာ
အဲ့ဒီသူကယင်တော့ကဗိမာန်တော်ရဲ့အပြင်မှာနေရသူ့ရဲ့နေရာကဗိမာန်တော်ရဲ့အပြင်မှာသူ့ရဲ့အပေါင်းအသင်းကတောင်းစားတဲ့ငွေချင်းနေနဲ့ပေါင်းရသူကတစ်ခါတစ်ခါကြိုင်ကိုအပေါင်းအသင်းနဲ့ကိုအမြဲတမ်းသက်ဆိုင်ကိုပေါင်းတဲ့သူရဲ့အတိုင်းပဲကိုကလည်းတစ်ခါတစ်ခါမှဖြစ်ချင်ပလင်းဝဲဓာန်ဝဲတဲ့သူနဲ့သွားပေါင်းရင်ကိုရဲ့မျက်လုံးထဲမှာဘာပဲမြင်လဲဆိုတော့ရေတံမှုတစ်ဘူးက20ဘီယာဘူးတစ်ဘူးကဘလောက်ပလင်းတစ်ခုကဘလောက်ဒါပဲမြင်စိန်နေရွှေတွေရောင်းတဲ့သူတွေသွားပေါ့စိန်စီးရဘလောက်ဟလာရွှေစီးရဘလောက်ဒါပဲမြင်ဟာလေလုယာအဲ့တော့ဒီကောင်ကပေါပေါင်းတဲ့အပေါင်းအသင်းကသူ့ကိုတောင်းစားဖို့ကူညီတဲ့အပေါင်းအသင်းနဲ့ပေါင်းတော့တကယ်ချင်းတွေကလာချပြီးကြောလေးပုတ်ပြီးပြောပါတကယ်ချင်းဒီနေ့များများရအောင်တောင်းခဲ့သူကလည်းခေါင်းပြန်လှည့်ပြီးပြောတယ်အိုကေညီကိုအဆင်ပြေတယ်နံပါတ်1သူ့ရဲ့နေရာကဗိမာန်တော်ရဲ့အပြင်မှာနေရနံပါတ်2သူ့ရဲ့အပေါင်းအသင်းကတောင်းစားတဲ့အပေါင်းအသင်းနဲ့ပဲပေါင်းရနံပါတ်3သူ့ရဲ့စကားကဒီညမှာပြောတယ်ဟလာဒီညမှာကျွန်တော်ဖတ်ပြခြင်းတယ်ဗိမာန်တော်တို့ဝင်သောသူတို့ရှေ့မှာစွန့်ကြေးခြင်းကိုခံစီခြင်းကတင့်တယ်အမိရှိသောတက္ကနာမှာထိုသူကိုထားလိမ့်ရှိလာတဲ့အခါမှာလူအားလုံးကသူစီလူအားလုံးစီကသူတစ်ခုခုရမှာပဲဆိုပြီးတော့မျောလင်းချက်နဲ့လူတွေအားလုံးကိုကြည့်ပြီးတော့နေရနှုတ်ကထွက်တဲ့ဟာလည်းမကောင်းတနာကြပါတနာကြပါတနာကြတချို့ကတနာကြပါပြောမှမပနာတဲ့ဖွဲ့လည်းရှိအချို့ကမပနာအောင်လည်းမပြောတတ်တဲ့စကားလည်းရှိတယ်။သူကအမြဲတမ်းအိမ်မှာလေ့ကျင့်ရတယ်။အိမ်ပြန်ပြီဆိုတော့ငွေချင်းတွေကပြောတယ်ဟာမင်းကမင်းကတောင်းတာနည်းနည်းလျှော့သွားတယ်။စကင်းနည်းနည်းလျှော့သွားတယ်။ဒီနေ့မင်းလူတွေပူသနာအောင်လို့မင်းလုပ်ပြမှမယ်။ဟုတ်ပြီ။ငါရဲ့မျက်နှာအဆင်ပြေလာမပြေဘူးနည်းနည်းပြောင်းလိုက်။တောင်းစားအောင်သူကလေ့ကျင့်ပြီးတော့မှတောင်းစားရ။နံပါတ်1သူ့ရဲ့နေရာကဗိမာန်တော်ရဲ့အပြင်မှာနေရ။သူ့ရဲ့ပေါင်းတဲ့အပေါင်းအသင်းကတောင်းစားတဲ့အပေါင်းအသင်းနဲ့ပေါင်းရ။နံပါတ်3သူ့ရဲ့စကားကလူတွေသနာအောင်ပြောရ။မိတ်ဆွေဒီနေ့ကျွန်တော်တင့်ကိုပြောခြင်းလက်ဆက်တဲ့အတ္တောဗိတ်သိက်ချင်းတွေနဲ့အတ္တောကောင်းကြီးတွေရဖို့တချို့နေရာတွေတင်ပြောင်းရတော့ဟာလေလုယာတချို့နေရာတွေတင်ပြောင်းရတော့တချို့ကအမေရိကန်မိကာကိုလာတဲ့အခါမှာပုံစံကတစ်မျိုးပြန်သွားရင်ပုံစံကတစ်မျိုးအမေရိကန်မိကာကိုရောက်တဲ့အခါမှာအရန်တက်ကြွတယ်အရန်လန်းဆန်းတယ်အရန်အတ္တဖြစ်တယ်ဒါပေမဲ့ပြန်သွားတဲ့အခါကျရင်ပုံစံတစ်မျိုးမေဆွေတင်မျက်နှာနှစ်ခုနဲ့အသက်မရှင်နေတော့ဒီအချိန်မှာသင်ဟာအတ္တတော်ဖိတ်သိမ့်ခြင်းကိုစာငတ်ပြီးတော့အတ္တတော်ဝမ်းမြောက်ခြင်းတွေနဲ့ကြွားရမယ့်ကာလဖြစ်ပြီ။ဟာလေလုယာ။ဟာလေလုယာ။တချို့ကအတ္တတော်အရာနဲ့ပတ်သက်ပြီးတော့လေ fresh anointing ကိုလာပြီးခြေလန်းလန်းတယ်။ဒါပေမဲ့ပြန်ရင်လည်းငါတို့ကိုအတင်းတော်ကဘာပြန်ပြောမလဲမသိဘူးစဉ်းစားတဲ့အဖွဲ့ရှိတယ်။ကျွန်တော်တို့တချို့ကဖုန်းဆက်လာတယ်ဆရာဒီသင်တန်းကိုလာရင်ကောင်းမလားမလာရင်ကောင်းမလား။ဆုံးပြတ်စရာပဲရှိတယ်လာမလားမလာမလားပဲဆုံးပြတ်ကျမလာတဲ့အခါကြာရင်ကျမအပြင်းတော်ကဘာပြောမှန်းအဲ့ဒါဆိုရင်လည်းမလာပါနဲ့ဟုတ်ကျမအရန်လဲလာခြင်းနဲ့ဆရာဆူတောင်းပေးဒီတင်နှန်းလာဖို့ကဆူတောင်းပေးရတဲ့ကိစ္စမဟုတ်ဘူးတချို့ဆူတောင်းချက်တွေတအားမှအမှုတော်ဆောင်တွေကအရာအားတဲ့ထင်ပြီးအလောက်လာလာပေးတာဆရာရဲ့တင်နှန်းလာနိုင်ဖို့ဆူတောင်းပေးပါငါတို့နင်တို့တင်နှန်းလာဖို့ဆူတောင်းပေးလို့ပြောနင်တို့ဆုံးပြတ်ပြီးလာခဲ့လိုက်ကောင်းကြီးဖြစ်သွားမယ်ဟာလေလုယာဟာလေလုယာတချို့အခုချိန်ထိတင်နှန်းသွားခြင်းလို့ဆူတောင်းခံလို့မရှိငါတို့တင်နှန်းသွားမယ်နာမည်နဲ့လိုက်ချက် fresh anointing hallelujah hallelujah မနေ့ကကျွန်တော်တို့ဝိညာဉ်ကောင်းဆောင်နေရှိရအရင်လက်ဆက်တဲ့အရာတွေကြားပြီ amen ဝိညာဉ်ကောင်းဆောင်ကပြောတယ်24နာရီအတွင်းမှာကောင်းကြီးတဲ့အပြောင်းလဲဖြစ်လာမယ် hallelujah hallelujah ကျွန်တော်ကဒီအစီအစဉ်ပြီးလို့ကျွန်တော်ဟိုတယ်အခန်းကိုပြန်ယူမယ်ရှိသေးတယ်ဟိုတယ်အခန်းတော့မရောက်သေးဘူးကောင်းကြီးကရောက်နေ hallelujah ဟာဒီလောက်မြန်လားဘေးနာလူပြောပေါ့ဒီလောက်မြန်လားအာမင်အာမင်ကျွန်တော်ကြည့်ကြည့်တာမနေ့ကလာတဲ့မျက်နှာရည်နဲ့မတူတော့ဒီနေ့ကအစ်တော်ကောင်းကြီးတွေရပြီးတော့အိတ်ကြီးပါရည်နေနေပါလေးလာတဲ့သူတွေဖြစ်လာဟာလေလုယာဟိုပါဝါဘတ်တွေထည့်လာလို့မဟုတ်ကောင်းကြီးတွေထည့်လာလို့အာမင်တချို့ကအိတ်လေးလာပါဝါဘတ်တွေနှလုံးသုံးလုံးထည့်လာနော်ပါဝါဘတ်တွေရမ်းမထည့်လာတယ်တင်းရဲ့တက်တာတွေမှာကောင်းကြီးတွေထည့်လာရတယ်ဟာလေလုယာဟာလေလုယာဟာလေလုယာHey ဒီညမှာဒီလူကဗိမာန်တော်ရဲ့အပြင်မှာနေနေရတာသူ့ဘဝမှာတသက်လုံးလမ်းမလျှောက်ဘူးကျွန်တော်ဒီနေ့ပြောချင်တယ်တင်ဒီတင်နှန်းပြီးသွားတဲ့အခါမှာတင်အရင်တုန်းကမလုံနိုင်ခဲ့တဲ့အရာတွေလုံနိုင်လာပြီအရင်တုန်းကမလျှောက်နိုင်ခဲ့တဲ့ခြေထောက်တွေလျှောက်နိုင်လာမယ်အရင်တုန်းကပင်နေတဲ့စီးပွားရေးတွေပြန်လုံလောက်လာမယ် hallelujah amen အဲ့တော့အဲ့ဒီသူရဲ့အပြောင်းလဲကဘသူနဲ့စတွေ့လဲဆိုဝိညာဉ်တော်နဲ့ပြေးသွားတဲ့ပေသူနဲ့ယောဟန်နဲ့စပြီ။ဒီကိုဒီနေရာမှာဘုရားသခင်ဗိတ်သိက်ထားတဲ့သူတွေနဲ့တွေ့ရတာ။ဟာလေလုယာ။ဘုရားသခင်ဗိတ်သိက်ထားတဲ့သူတွေကိုမြင်ရတာ။ဟာလေလုယာ။လ
life ထဲကရှိနေတဲ့သူတွေတနာတာပေါ့ဒီမှာခန်းမထဲမှာရှိနေတဲ့သူတွေကတော့ပို့ပြီးကျေးဇူးတော်ခံစားရ hallelujah hallelujah life ထဲမှာရှိနေတဲ့သူတွေကတော့ရိုက်ပြတာပဲမြင်ရတာပေါ့ဒီနေရာမှာကလမ်းလျှောက်တာလည်းမြင်ရတယ်ပဆိုင်ကင်နာတာလည်းမြင်ရတယ်ဘာလို့တာလည်းအကုန်မြင်ရတယ် amen amen hallelujah အဲ့တော့ဒီလူကဘယ်သူနဲ့တွေ့လဲဆိုတော့ဝိညာဉ်တော်နဲ့ပြေးဝါတယ်ပေတရုနဲ့ယောဟန်နဲ့စတွေ့အဲ့ဒီဝိညာဉ်တော်နဲ့ပြေးဝါတယ်ပေတရုနဲ့ယောဟန်ကဘာပြောလဲဆိုတော့ဟေးငါနိုင်ရွှေငွေမရှိဘူးသူကလည်းဟိုကတောင်းစားပါတယ်ဆိုမှရွှေငွေပဲလိုချင်တာလေလဲကြည့်တော့ငါမှရွှေငွေမရှိဘူးအခါခါကြာရင်သင်လိုချင်တာနဲ့ရသွားတာမတူတော့အာမင်အဲ့ဒါအဲ့လူကပြောဟေးနာဇရက်မြို့သားယေရှုနာမ၌ထားရွှေလှမ်းသွားတော့ဒီနာမပြောပြမယ်သူဤလက်ရလက်ကိုကင်ဆွဲခြီကြွလေသောခဏချင်းဝိညာဉ်တော်နဲ့ပြေဝရတဲ့သူတွေကလဲနေတဲ့သူတွေကိုဆွဲခေါ်ပြန်တာလဲနေတဲ့သူတွေကိုဆွဲတင်ပလိုက်တာမိတ်ဆွေကျွန်တော်ပြောပြစီဆွဲတင်တာလွယ်တဲ့ကိစ္စမဟုတ်ကျွန်တော်ကိုအောက်ကတယောက်ကဆွဲချမယ်ကျွန်တော်ကအောက်ကတယောက်ကိုဆွဲတင်သေးကြတာကျွန်တော်ယင်ပြုတ်ကြမယ်ဒါပေမဲ့ဝိညာဉ်တော်နဲ့ပြေဝရတဲ့သူတွေကဘာမှမလှုပ်နိုင်ရင်တော့မှအဲ့ဒီသူတွေအားလုံးကိုဆွဲတင်ပလိုက်တာဟာလေလုယာဟာလေလုယာဟာလေလုယာဟေးဟေးတင်ရင်တော့မလှုပ်နိုင်ခဲ့တဲ့အရာတွေအားလုံးကိုဒီတင်နှံပြီးသွားတဲ့အခါမှာလှုပ်နိုင်တယ်တင်ရင်တော့မလှုပ်နိုင်ခဲ့တဲ့အရာတွေဒီတင်နှံပြီးသွားတဲ့အခါမှာလှုပ်နိုင်လာမယ်ဟာလေလုယာဒီနေရာမှာရမ်းကောင်းတယ်ရုပ်တရားထ၍မတိုက်ရက်ပြီ။အဲ့ဒီလိုအပြောင်းလဲဖြစ်လာတယ်။ဝိညာဉ်တော်နဲ့ပြေးဝတဲ့သူနဲ့တွေ့တော့အပြောင်းလဲဖြစ်တယ်။တင်အရင်တော့ကတသက်လုံးဘုရားကျောင်းသွားခဲ့တာဘာအပြောင်းလဲမှမဖြစ်ဘူး။ဘုရားကျောင်းပြင်အရက်ပြန်တော့တာပဲ။ဘုရားကျောင်းစီးရင်ကွင်းရပြန်စားတာပဲ။ဘုရားကျောင်းစီးရင်ဆလစ်ပြန်တော့တယ်ဘာအပြောင်းလဲမှမဖြစ်ဘူး။ဒါမဲ့ဒီ medical maker ကိုသွားပြီးဒီလူတွေနဲ့တွေ့ပြီးနောက်ပိုင်းမှာငါဘုရားကြီးကဘာလို့အပြောင်းလဲဖြစ်လာတာလဲ။ဝိညာဉ်တော်နဲ့ပြေးဝတဲ့သူတွေနဲ့ပေါင်းတော့ပြောင်းလဲချင်တာ။ဘိနာလို့ပြောလိုက်ဝိညာဉ်တော်နဲ့ပြေဝါတဲ့သူတွေနဲ့ပေါင်းရင်တောင်းလဲကျင်လာတယ်လို့ဟာလေလုယာဟာလေလုယာအဲ့ဒီသူကအရှင်တော်ကငုတ်တောက်လေးထိုင်ဒါပေမဲ့အဲ့ဒီသူကမတ်တက်ရက်တယ်ဟာလေလုယာတချို့ကအဲ့ဒီအဆင့်ပဲရှိတယ်တချို့အရန်ခွန်အားရတယ်မတ်တက်ရက်တယ်ခွန်အားရတယ်မတ်တက်ရက်တယ်တလောက်ဒါပေမဲ့တမန်တော်တို့နဲ့တွေ့တဲ့သူကတော့ဘာလို့လဲဆိုတော့ဗိမာန်တော်တဲကိုပြေးသွားတယ်ဟာလေလုယာHallelujah! အရှင်တော်ကဘာမှတော့မလျှောက်နိုင်တဲ့သူဟာအားလုံးအကူအညီနဲ့လမ်းလျှောက်ရတဲ့သူဟာအခုအားလုံးနဲ့မတူပြေးသွားတယ်။ Hallelujah! ကြောရောမပြေဘူးမြန်မြန်ပြေးသွားတယ်။ Hey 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 hey! သင်ကသင်ကအရှင်တော်ကမလုံနိုင်ဘူး။ဒါပေမဲ့သင်အခုပြေးနိုင်တဲ့သူဖြစ်လာမယ်။သင်ကအရှင်တော်ကမလုံနိုင်ဘူး။ဒါပေမဲ့သင်ကလုံနိုင်လာမယ်။သင်ပြေးနိုင်လာမယ်။ Hallelujah! Hey hey! Amen!အရှင်တော်ကလမ်းလျှောက်ဘူးတဲ့အတွေ့အကြုံ तू မရဘူး။ဒါပေမဲ့ तू ခုလမ်းလျှောက်တဲ့အတွေ့အကြုံမဟုတ်။မတက်ရက်တာနဲ့ तू ရမ်းပျော်နေတာ။တမန်တော်တွေအလောက်ပဲမဟုတ်။တင့်ကိုမတက်ပဲရက်ခိုင်းတာမဟုတ်။တင့်ကိုစပြေးခိုင်းတာ။အာမင်အာမင်အာမင်တင့်မတက်ရက်တာရုံလည်းမစဉ်းစားနဲ့။အဲ့ဒါနမိတ်လက္ခဏာအစားပဲရှိသေးတယ်။တင့်စပြေးဖို့စဉ်းစားတော့။ဟာလေလုယာ။ခြေောက်တွေစပြီးတော့ထွေနေယူကြည့်။အာမင်မလုံနိုင်တာရေလုံနိုင်လာမလုံနိုင်တာရေလုံနိုင်လာမလုံနိုင်တာရေလုံနိုင်လာဟာဟာငါဘာဖြစ်လာလဲငါဘာဖြစ်လာလဲငါဘာဖြစ်လာသူကသူရဲအောင်နေလားဟာဒီနာလူကပြောတာအဲ့ဒါလမ်းလျှောက်တာအဲ့ဒါမစပြီးလမ်းလျှောက်တော့ဟာလားအရှင်တော်ကငါသူများလမ်းလျှောက်တာပဲအားကြခဲ့ဘူးသူများလမ်းလျှောက်တာပဲငါကြီးခဲ့ဘူးလားအခုငါသူများနဲ့မတူဘူးငါပြေးတော့မှာငါပြေးတော့မှာဟာလေလုယာငါပြေးတော့မယ်အာမင်ငါရဲ့ဘဝမှာအရင်တော့ငါပြောင်းလဲမဖြစ်ခဲ့တာတွေအတွက်ငါထားခဲ့အခုငါပြေးတော့အရင်တော့ငါပေါင်းတဲ့သူတွေကငါကိုကောင်းကောင်းတောင်းစားတတ်အောင်ပဲတင်ပေးတာအခုငါပေါင်းလိုက်တဲ့အပေါင်းတင်ပြောင်းတော့ငါကကောင်းစားပြီးတော့မျက်မှောက်တော်ထဲမှာချီးမွမ်းဖို့အတွက်ငါကိုတင်ပေးတာဟာလေလုယာဟာလေလုယာဟာလေလုယာအာမင်နေရာလေးပြောင်းသွားတာနေရာလေးပြောင်းသွားတာကိုတစ်ခေါက်ကကော်စောနဲ့ဥပမာပြီးတော့အခုမပြီးတော့တို့ကြညာဒီကော်စောတစ်ခုပဲဥပမာပြီးတဲ့အချိန်တွေမှာဆိုအားလုံးကရောက်တာနဲ့မြင်တယ်ဆရာဒီခေါက်ဘယ်ကော်စောလဲဘယ်ကော်စောမှမဟုတ်တော့ဟာလေလုယာနေရာလေးပြောင်းသွားတယ်
အဲ့လူကဝိညာဉ်တော်နဲ့ပြေးွားတဲ့သူတွေနဲ့တွေ့လဲတွေ့ပြီးတော့အရှင်တော်ကတောင်းစားတဲ့နေရာမှာမနေတော့တချို့တွေအခုတောင်းစားတဲ့နေရာကိုပြန်ပြန်မသွားနဲ့နောင်တရပါစေနောင်တရပါစေအမေရိကန်မိကမာကခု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 ပြီးနှုတ်ကပတ်တော်လာနာထောင်ပြီးရင်ဘုဘကပဲပြန်သွားဘုဘမှာယာလူရှိတာနာမည်ရှိတာကောင်းစီနဲ့ဘာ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 ထည့်ပြောမကောင်းဘာဘာဘာဒီဘက်မှာတော့အာရှာလာလို့ကဒီဘက်မှာဆရာရင်နာမှာဘော်ဒီကလာလို့ကဒီဘက်မှာကအားလုံးကိုလက်ဆွဲနှုတ်ဆက်တဲ့သူလို့ရတာဒီဘက်မှာကဆရာတွေကိုအဲ့ခံတဲ့သူလို့ကဒီဘက်နေရာကိုတိတ်မကြိုက်နေရာတိတ်မရဘူးဘက်နေရာမှာဆရာကြီးပဲဖျားကြောင်နဲ့ဝင်သွားအားလုံးကနှုတ်ဆက်အိတ်ကင်ပေးတဲ့သူနဲ့ဟာကျိုးဆိုရယ်နော်ဘာညာအဲ့နေရာမှာကတင်လမ်းမလျှောက်နိုင်ခဲ့တဲ့နေရာကြီးတအားမပြောနဲ့အဲ့နေရာကတင်လမ်းမလျှောက်နိုင်ခဲ့တဲ့နေရာကြီးတင်ကိုသူများတွဲခေါ်ခဲ့ရတဲ့နေရာကြီးတင်ရဲ့စကားကမကောင်းဒါပေမဲ့ဒီနေရာကြီးကတိတ်ကောင်းနေတယ်ဟာလေလုယာဟာလေလုယာအမိဝိုးတွေကချိန်မစွမ်းတဲ့သူကနေရာစပြောင်းလိုက်တာဘာလို့လဲဆိုတော့ဘိမှန်တော်တဲကိုပြေဝင်နေတယ်စမ်းစာဖတ်ရအောင်စမ်းစာဖတ်ရအောင်စမ်းစာဖတ်ရအောင်ဟာလေလုယာအပိုင်ငယ်၈ 9 10ကိုအားလုံးတူတူကဖတ်ခြင်းတယ်တမန်တော်ဝုဒ္ဓခန်းကြီး3အပိုင်ငယ်၈ 9 10ကိုအားလုံးတူတူကခဏလောက်ဖတ်ရအောင်တွင်ဖယောင်းဒီနေ့3ဟာလေလုယာဟာလေလုယာဝိညာဉ်တော်နဲ့ပြေးွားတဲ့သူတွေနဲ့တွေ့လဲတွေ့ရောသူ့ဘဝအပြောင်းလဲဖြစ်သွားတယ်တင့်ကိုဖျားခင်ကမတက်ပဲရက်စီကျင်တာလို့သူကစီးပွားရေးအစမပြေတဲ့အရာစီးပွားရေးပြန်ပြေလို့တကားလေးပဲဖွင့်ပေးရင်ကျေနပ်တာမို့အဲ့ဒီစီးပွားရေးကအရှိန်အဟုန်နဲ့သွားတာကိုဘုရားကလို့ရှိတယ်။ဟာလေလုယာအရှိန်နဲ့ဆက်လှမ်းတာအဲ့ဒီသူကလည်းရုပ်တရက်မတ်တက်ရက်ပြီးလင်လှမ်းသွားလေသွားလေခုံလေဘုရားသခင်ကိုချီးမွမ်းလေတမန်တော်တို့နဲ့အတူဗိမာန်တော်ထဲတော့ဝင်လေ။နေရာစပြောင်းမလိုက်နေရာစပြောင်းမလိုက်အရှင်တော်ကနေရာကြီးမှာမနေခဲ့တော့အလုံးထားခဲ့ပလိုက်ဟာလေလုယာအရှင်တော်ကနေရာကြီးမှာမနေခဲ့တော့အလုံးထားခဲ့လိုက်အရှင်တော်ကကျွန်တော်စပြောင်းလဲခံစားတော့တချို့တော့တရားဟောချက်တွေကကျွန်တော်တို့အရင်ကောင်းတယ်ကျွန်တော်ကိုယ်တိုင်ရန်ခွန်အားယူခဲ့ရတဲ့အရာဒါပေမဲ့အခုတို့မကောင်းတော့ဘူးလို့ပြောတာမဟုတ်ကျွန်တော်တို့အစာမဟုတ်တော့တချို့တော့အစာတွေကျွန်တော်တို့ကထားခဲ့လိုက်ရတော့တချို့တော့အစာတွေကကျွန်တော်တို့အတွက်မကြီးထွားစေတဲ့အစာတွေဖြစ်နေချို့သောအစာတွေကကျွန်တော်တို့ကဒုက္ခရောက်စီမဲ့အစာတွေဖြစ်နေ။အဲ့ဒီအစာလေးတွေကိုထားခဲ့ပြီးတော့ကျွန်တော်တို့နေရာရွှေ့လိုက်။ဟာလေလုယာ။အဲ့ဒီသူကစပြီးတော့နမိတ်လက္ခဏာဖြစ်လဲဖြစ်ကောသူ့ကောင်မလေးစီရင်သွားအောင်။တမန်တော်တွေနဲ့အတူဗိမာန်တော်တွေကိုဝင်ဖို့စဉ်းစား။ဟာလေလုယာ။ဟာလေလုယာ။ဟေးတင်ဒီကာလာမှာသင်ကမတ်တပ်ပဲရက်နိုင်မှာမဟုတ်ဘူး။သင်ကထပြီးပြေးနိုင်မဲ့သူဖြစ်တယ်။ฮาเลลูยาพระยาทินก็อาชัยหုံเน่อลุลุตุลุติงก็เลยอาชัยหုံเน่อลุลุยาเดอขွင့်โกพระยาทินก็ลั้นพื้นไปมาဖြစ်တယ်ฮาเลลูยาฮาเลลูยาติงอาชัยเน่ลุ่นနိုင်တော့မယ်နေရပြောင်းသွားတယ်နေရပြောင်းသွားတယ်အရင်တော့တောင်းစားရတဲ့နေရမှာနေရတနာပါတနာပါတနာပါအခုတမန်တော်တွေနဲ့ပေါင်းလိုက်တာနေရပြောင်းသွားတော့ဘာလို့လဲဆိုတော့ဖခင်ကိုကြီးမွားနေဟာလေလုယာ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 ဟာအာမင်အာမင်ချင်းနေပါပြောင်းသွားတာငါတို့ကအောင်မြင်ခြင်းနဲ့ဆိုင်တဲ့တွေမင်းစည်းစိမ်ရှိတဲ့ရစ်ဘရာအာချင်းနေပြောင်းသွားရေလက်ကတာရေလက်ကအရှင်တော်ကသူများကတာမဲ့နားတော်ခဲ့ရအခုကကိုယ်တိုင်ကတော့အရင်တော့ကသူများကောင်းကြီးဖြစ်တာကိုပဲကြည့်ခဲ့ရအခုကကိုယ်တိုင်ကောင်းကြီးဖြစ်လာတာအရင်တော့ကသူများကလူလာကိုပဲကြည့်ခဲ့ရတာအခုကိုယ်ကလူနိုင်တဲ့ပုံကိုဖြစ်လာတာဟာလေလုယာအာမင်အာမင်ဖေးနာလူတိုင်းငါအရင်နဲ့မတူတော့ဘူးဟာလေလုယာဟာလေလုယာပြောပါငါအရင်နဲ့မတူတော့ဘူးအာမင်နေရာပြောင်းသွားတယ်နေရပြောင်းသွားတာအရင်တော့ကတနာပါတနာပါတနာကြပါတနာကြအခုကပြောင်းသွားတာဗစက်ကထွက်တဲ့စကလုံးတော့ပြောင်းသွားတာအရင်တော့ကတနာပါကနေအခုဟာလေလုယာအရင်တော့ကအရင်တော့ကအားလုံးကတနာနဲ့မျက်နှာနဲ့ချီရ
ဒါမဲ့ချီးမွမ်းတဲ့သူတွေကဘယ်တော့မှတဏှာနဲ့မျက်နှာနဲ့ချီးမချီးမွမ်းလွတ်မြောက်တဲ့မျက်နှာနဲ့ချီးမွမ်းတာသင်ရင်တော့ကမလွတ်မြောက်ခဲ့တဲ့နေရာတွေခုလွတ်မြောက်တော့မယ်သင်ရင်တော့ကမလွတ်မြောက်ခဲ့တဲ့နေရာတွေခုလွတ်မြောက်မယ်သင်ရင်တော့ကမလုံနိုင်ခဲ့တဲ့နေရာတွေခုလုံနိုင်မယ်သင်ရင်တော့ကမလန်းနိုင်ခဲ့တာပဲသင်ခုလန်းနိုင်မယ် Hey Hey Hallelujah သင်ဘဝကြီးပြောင်းလဲဖြစ်ပြီဒါမဲ့သင်ရင်တော့ကနေရာကိုပြန်မသွားနဲ့လို့အရင်တော့နေအောင်ပြန်သွားတင်တောင်းစားခြင်းနဲ့စိတ်ပဲပြန်ပေါက်သွားတငယ်ချင်းတွေကတောင်းစားနေလို့အဲအောင်ဒီနေ့ကပွဲတော်ရဲ့ကြီးကွာလုံးဝငါတို့ခွင်ကောင်းတယ်အဲ့ဒီအကြောင်းပဲကြားဒါပေမဲ့ဒီဘက်မှာကခွင်ကောင်းတာမကောင်းတာမကြားရချီးမွမ်းရင်းနဲ့ပြောင်းလဲလာတာပဲကြားရဟာလေလုယာဟာလေလုယာဟာလေလုယာ Hey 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 Amen Amen ကျောင်းကိုရင်ပြောင်းလဲတဲ့ခါကျရင်ကိုအနောက်ကကြံခဲ့တဲ့အပေါင်းအသင်းကိုလည်းပြောင်းလဲစီချင်တယ်။ပြန်ပြန်သွားဆွဲခေါ်ချင်တယ်။ဒါပေမဲ့တို့ကကိုယ်ပြန်ဆွဲခေါ်တော့ကိုပါတို့ထဲမှာပြန်လဲသွား။ကိုပါတို့ထဲမှာပြန်လဲသွားတော့ကိုကမထနဲ့။ကိုပါပြန်လဲသွားခဏခဏလဲတာခဏခဏလဲတာ။မရှိတဲ့နေရာပြောင်းဖို့လိုပြီ။တင်နေရာပြောင်းဖို့လိုပြီ။နမနဲ့နေရာပြောင်းရင်အပေါင်းအသင်းမှာပြောင်းသွားမယ်။ရှင်တော်ကယုံကြည်ခြင်းအားနေခဲ့တဲ့သူတွေနဲ့ပေါင်းသွား။ချက်ချက်မပြောရဲ။ဘုရားရှင်ကောင်းမြတ်တဲ့ချက်ချက်မျိုးဘေးနာဘရိတ်ထားတာ။ဟာမပြောရဘူးကိုကငါကျွဲပါမပြောနဲ့နေအကျွဲလောက်များနေတာငါတို့ကကောင်းစားမပြောနဲ့ဟုတ်မပြောနဲ့နိုင်ငံချင်းတိတ်မကောင်းเนาะကျန်တာတွေကတိတ်မကောင်းနေမပြောနဲ့နေတားမလုပ်ပြနဲ့နေတားမဝစ်ပြနေဒုက္ခရောက်လေကောင်းတယ်မပြောရဘူးဒါပေမဲ့ဒီဘက်ပေါင်းတင်ကကောင်းတာမဟုတ်ဒီချက်ပိုကောင်းတာပဲပြောတော့တာ hallelujah hallelujah တင်မကြခင်မှာတင်ရဲ့နှုတ်ကပြောတဲ့စကားတွေပြောင်းလာတော့မယ်မကြခင်မှာတင်ရဲ့နှုတ်ကပြောတဲ့စကားတွေပြောင်းလာတော့မယ်မကြခင်မှာတင်ရဲ့နှုတ်ကပြောတဲ့စကားတွေပြောင်းလာတော့Hey! Hallelujah! မနေ့ကကျွန်တော်တို့ရဲ့ဝိညာဉ်ခေါင်းဆောင်ကဓမ္မရောင်စစ်ထုတ်တာဆောင်အခန်းကြီး9ထဲမှာပါတဲ့ရှမာရိမြို့အကြောင်းကိုပြောသွားတယ်။ဒါပေမဲ့အဲ့ဒီ prophet future နဲ့အတူတူတချို့ကကျွန်တော်ပြောခြင်းတယ်။တချို့ကဒီကာလမှာသင်ရဲ့အတ္တနေရာရွှေ့ဖို့လိုပြီ။နေရာဆရွှေ့ပြီ။ Hallelujah! နေရာဆရွှေ့ပြီ။နေရာဆရွှေ့ပြီ။เอลิเชียပြောတယ်ဟဲ့မနက်ဖြန်နဲ့ဒီချိန်ရောက်ရင်ငါတို့မြို့ကအပြောင်းလဲဖြစ်လာမယ်ငါတို့မြို့မှာအပြောင်းလဲဖြစ်လာမယ်ငါတို့မြို့မှာကြီးစွာသောအပြောင်းလဲကြီးစဖြစ်လာအဲ့ဒီအပြောင်းလဲနဲ့အတူတူအဲ့ဒီရဲ့မြို့အပြင်မှာနေတဲ့အလူတွေ၄ယောက်ရှိတယ်ကျွန်တော်ဖတ်ချင်တယ်ဓမ္မရှင်စတုထဆာဆောင်ဟာလေလုယာဓမ္မရှင်စတုထဆာဆောင်အခန်းကြီးဘလောက်ကိုဖတ်ချင်လဲဆိုခန်းကြီးခုနှစ်အပိုင်ငယ်၄ကနေပြီးတော့အပိုင်ငယ်ခုနှစ်လောက်ထိဖတ်ချင်တယ်ဓမ္မရှင်စတုထဆာဆောင်အခန်းကြီးခုနှစ်အပိုင်ငယ်၄ကနေခုနှစ်လောက်ထိဖတ်ချင်တယ်ဟုတ်ပြီကျွန်တော်ဖတ်ပြလိုက်မြို့တဲသို့ဝင်တွင်အစာခေါင်းပါသောကြောင့်တည်ရမည်Hallelujah! Hallelujah! အဲ့ဒီမြို့ပြင်မှာထိုင်နေတဲ့အနူတွေ၄ယောက်ရှိသူတို့ကနူနေလို့တော့သူတို့မစားဘူးသူတို့ကအဲ့ဒီနေရာမှာနေတဲ့အခါမှာငါတို့ဒီမြို့မှာဗာမြို့နေဆရာမှမရှိတော့ဘူးငါတို့နူနေလို့တော့ငါတို့ဘယ်သူမှမစားပဲငါတို့ကမြို့ပြင်မှာနေရအဲ့တော့ငါတို့ဘာစားလို့မလဲဆိုတော့ငါတို့တွေရှုရီတက်ကိုသွားရအောင်နေရာစားရှုရီ Hallelujah! သူတို့ထိုင်နေတာရမ်းကြရှက်နေတာရမ်းကြမေးစီကျွန်တော်ပြောပြစီတချို့တော့ဝိညာဉ်ရေးရနဲ့ပတ်ပတ်ပြီးတော့သင်ရက်မနေနဲ့တော့ရက်နေရင်ပေးရတဲ့အဖိုးခါကပုံများတယ်ရက်နေရင်ပေးရတဲ့အဖိုးခါကပုံများတယ် shopping mall တွေတွားတဲ့အခါမှာကားတွားရက်
ကားသွားရတော့တနာရီရရင်ဘလောက်နိုင်ဝဲရရင်တော့ဘလောက်မှမပြေးရောက်တနာရီလောက်နှစ်နာရီသုံးနာရီအရင်ကြိုင်ပို့ပေးရဟာတနေ့လုံးငါဒီနေရာမှာပဲရက်ထားတာဘာလို့ပို့ပေးရလဲရက်ထားတာအရင်ကြာလို့ပတ်စံပို့ပေးရဝိညာဉ်ရမှာလဲတင်းဒီနေရာမှာပဲအရင်ချိန်နေနေငါကဲတင်းကြီးရပြီငါထာဝရတက်ရပြီငါပြောင်းလဲပြီငါအခုငါပရင့်ဆော်ဝါရှင်ငါနင်းနေနားလေလာပြီ အရင်တော့ငါနားမလဲဘူးငါလက်မြောက်တာနားမလဲဘူးဟာလေလုယာနားမလဲဘူးငါရင်တော့ဟာလေလုယာလက်မခံဘူးအခုငါဟာလေလုယာလက်တလောက်ပဲခြေနဲ့နေဟာလေလုယာလက်ခံပြီးတော့ခြေနဲ့တဲ့တလောက်မှာရက်နေတာအဲ့ထက်ဆက်လန်းဖို့အတွက်တင်းကိုဖျားခင်လို့ရှိတယ်ဟာလေလုယာဟာလေလုယာတင်းကိုဆက်လန်းဖို့ဖျားလို့ရှိတယ်တင်းရက်မနေနဲ့တော့တင်းအဲ့ဒီနေရာမှာရက်နေတာကြာဝိညာဉ်ရမှာတင်းရက်နေတာရမ်းကြာနေပြီ ကယ်ရင်ရပြီးပြီငါထာဝရတရားပြီးကောင်းကင်သွားရမယ်ငါငရဲသွားကြမလို့တော့ဘူးအေးဆေးပဲငါဟာလေလုယာသူများလို့ပြောငါချီးမွမ်းတက်လာပြီငါတခြင်းနေရလာပြီအရင်တော့ငါမင်းမျိုးမင်းတွေမရဘူးငါအခုမင်းမျိုးမင်းတွေရတယ်မနေ့ကဆရာကျော်ဆိုတဲ့တခြင်းငါတို့မရဘူးဒီနေ့တော့နည်းနည်းရလာမယ်အရင်တော့ငါဖိုင်ရမယ်အခုငါတို့ဖိုင်ရရတလောက်ပဲချိန်နေပြီတလောက်ပဲချိန်နေပြီဒီတဲ့ဆက်လန်းဖို့အတွက်ဘုရားခင်လို့ရှိတယ
ngaye wunyin ya level ga nga dilaw be nga ma ya do ngaye wunyin ya level ko nga sa pi lo nga chi lan lan no nga de sin yin di nga chi lan lan no nga de sin yin di nga tat do a shin lo nga nga ga out level 1 ma shi nga level 2 o tat level 3 o tat level 4 o tat a po go tay ya ra chi de lo jano ne ne lo pe man da me nga ri pe man na le nga na ba lo so nga go a po ma saung ni de kaung chi ping la ga bu chi ni lo phi Hallelujah. Te amien go shao la ran ne mya nyin na de ma tu lo. Nyin na de ma tu lo. Tacho a ok ga chano mo chi ya. Chano a long ngou chi. Taung taung nyin na ma tu. Mai si chano byo pya si tin level nyin la ran ne mya tin nyin na de ma tu lo. Tin yong na de ma tu lo. Tin lou nai na de ma tu lo. Tin ye su taung na de ma tu lo. Tin ye lou chin ne san na de ma tu lo. Hallelujah. Hallelujah. Amen.ဒီလူတွေကရက်နေတာအရင်ကြာဘာပြောင်းလဲမှမဖြစ်တော့အဲ့တော့ငါတို့ဒီမှာနေလဲသိမှာငါတို့ဘာလုပ်ငါတို့ဆက်လမ်းမယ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 ်သင်ရက်နေတာအရင်ကြာနေပြီတွေးဘူးလေးချင်းကလေးလုပ်ပြီးဆက်လမ်းရအောင်အာမင်အာမင်အမိဝန်တွေကပဲတောင်းစားနေတယ်သူကထိုက်နေတာအရင်ကြာနေဝိညာဉ်တော်နဲ့ပြေဝါတဲ့သူတွေနဲ့တွေ့လို့ကောက်ထတာHallelujah. Then ที่เนี่ยเปลี่ยนว่าพี่เปลี่ยนทายหมดไม่สนใจงาลั่นတော့มั้ยงาลั่นတော့มั้ยงาลุบတော့มั้ยงาตั้วတော့มั้ยเฮ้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 อาเมนยังจานี่ดีเลี้ยงอ่ะงารู้ตั้วอ่ะงารู้ตั้วอ่ะงารู้ตั้วอ่ะอาเมนงารู้ตั้วอ่ะเปียวเปียสิตะชู่တော့ก้องจี้ดิกาพระอาคินก็ตื่นสีล่ะတချို့တော့ကောင်းကြီးရမယ်နေပေကြတော့တင်လှမ်းရ။ Hallelujah! Hallelujah! တင်ဆက်လှမ်းရမယ်။တင်ဆက်လှမ်းရမယ်။သင်ရဲ့ခြေောက်တွေယက်နေလို့မရတော့ဘူး။ပင်ဒီနေရာမှာပဲအရန်ကြီးကြာပြီးတော့ငြိမ်သက်နေတာကိုမပြောနဲ့တော့ငါဆက်လှမ်းမယ်။ Amen! Amen! တင်လှမ်းရင်လှမ်းရင်လည်းပြေးနိုင်လာတော့မယ်။တင်ပြေးနိုင်ဖို့တော့တင်ဆက်လှမ်းဖို့လိုပြီ။ Hallelujah! Hallelujah! အခုရှိနေတဲ့ level ကိုမကြည့်တဲ့အခုရှိနေတဲ့အရာကြီးအရင်ကြာတယ်အခုကောင်းကြီးကလည်းအရင်ကြာတယ်အခုရပိုင်ငွေကလည်းအရင်ကြာတယ်မနေ့ကလည်းဒီကောင်းကြီးပဲဒီနေ့လည်းဒီကောင်းကြီးပဲမနေ့ကပိုင်တာလည်းဒီလောက်ပဲဒီနေ့ပိုင်တာလည်းဒီလောက်အရင်ကြာတယ်အဲ့ဒီကြာနေတဲ့ငြိမ်နေတဲ့စီးပွားရေးတွေငြိမ်နေတဲ့လုပ်ငန်းတွေငြိမ်နေတဲ့ဝိညာဉ်ရေးရာတွေဒီနေ့ဆက်လှမ်းဒီနေ့ဆက်လှုပ်ဒီနေ့ဆက်လှုပ်ဒီနေ့ဆက်လှုပ်အာမင်အာမင်Hallelujah! Hallelujah! Hallelujah! Nga go phya thakin ga ta tat lo ngain ni bo twa nga go phya thakin kho thar mo. Nga ro sa lan. Di anu de 4 yauk ga sa pi lan de. Di anu de 4 yauk ga sa pi lan. Sa pi lan de ka ma. A chang mu ga shuri lu ro di. Yatha si tu ye, myin si tu ye mya swa do bo che atan go cha sei chin ga. Cha wa ra phya pyu lo mu de phin.
Turoga, Idrela, Shimbiendi, Naroko, Taisi Chinga, Haiti Mimia, Egru Mimia Roku, Nabihu, Teauko, Teau, Solia. ဒီချီလန်လန်နာရန်သူကြောက်တယ်ဒီချီလန်လန်နာရန်သူကြောက်တယ်တင်းယုံကြည်ခြင်းနဲ့ထလန်လန်မှာရန်သူကြောက်တယ်တင်းယုံကြည်ခြင်းနဲ့ထလှုပ်လာမှာစားတယ်ကြောက်တယ်စားတယ်ကတင်မလန်ရအောင်ရှက်နေလို့ဒါပေမဲ့ဒီလှုပ်ကမတော့ကိုချားအဲ့ဒီအမိဝန်တွေကနေတောင်းစားတဲ့သူကတတလုံးဘိမှန်တော်နာကနေဖြတ်သွားတဲ့ဖာရီရှယ်လဲရှိတဲ့ဇတုကလဲရှိတဲ့ဂျန်ဒက်ဆရာလဲရှိတဲ့တယောက်မှမယ်ရီကန်မလုပ်
salauda. America salauda. Penyinonga mishongera tin ku shou ni bi mala. Bina lu pyo paw nin yin longa titin nan mala ke mishong na de ku shou ni bi. Hallelujah. Hallelujah. A shin longa mishong na de aku sa shou. A shin longa lou nai me lo kok kok ko ma tin ge hu. Da me aku kok ko sa bi lo che ma chait bi lo. Ma lou nai lo. Coco Savio, JB Coco Pian Twin, if you know Chilamo, Coco Pian Twin. You know, Colonna, Coco Digger, a poor Coco Pian Twin, huh? Hang on, don't have it. Asia Chosta, Dana Town and Gardlude. Nara, you know, a cigar of Lugo San Amish, Sabina, I'm a Louis again. A Punga, you go to a Piavic and Hangago. Huh? Sama Painia, Dania, Sara Cobo to a Pilator. Nara, Nasema Bill Hogama. ซาเลวล่ะพี่กูก็ซาซาပြီးတော့အဲမှာရှင်ကြီးချင်းနေဖြစ်လာဒါပေမဲ့ထောက်မပြောရသေးဘူးချိတ်ချိတ်ကျွေးဟာကိုကိုကိုချိတ်ကျွေးอืมฮาเลลูยาฮาเลลูยาအရှင်တော်ကฮาเลลูยาအာမင်တော်အချိန်ပေါ့ဗျာအာမင်အဲ့လိုပဲသွားခဲ့တာအခုကြတော့မနေ့ကသင်တန်းပြီးွားတော့အာမင်ပဲဒီနေ့ကျွန်တော်ရှုံနေနောက်ဆုံးချိန်ကျခုံနေမလားမသိဘူးအားလုံးကฮาเลลูยาအာမင် ကိုကိုချစ်ချူတာငါလို့ရငါလမ်းနိုင်တယ်ငါလမ်းနိုင်တယ်ငါလမ်းနိုင်တယ်တကယ်ချင်းလေးရပါစပြောတယ်ဟေးငါလမ်းနိုင်တယ်တကောင်းပဲလမ်းနိုင်တယ်ဘာလို့လူနေတာကြာပြီဟေးလူလာကြာတာမရေးဘူးငါတို့ရှူရတက်ကိုဝင်တော့ငါတို့နမိတ်လက္ခဏာဖြစ်ပြီပြောပါစေသင်စလှမ်းဖို့အတွက်ပဲလိုတယ်သင်ရဲ့ပထမခြေလမ်းမာတွေကဘုရားသခင်ကနမိတ်လက္ခဏာပြုဖို့တွက်စောင့်နေပြီဖြစ်တယ် Hey, hey, hey! Hallelujah! Amen! ဒီရက်နေ့တည်းမှာကာလာဘယ်လိုစာရန်တည်းမကြောက်။ တင်စလန်တော့ဘယ်လိုဆုံးဖြတ်စာရန်ကြောက်။ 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 ဘာလို့လဲတင်းရဲ့တလလက်ပြီနောက်တလဲဆက်တန်းတော့နောက်တလဲဆက်လန်တော့မှာ Hallelujah Hallelujah ကလန်းနေစင်မဲမို့တော့ကားနေစင်ပြောင်း Hallelujah ဒီနေ့ကလမ်းမစင်တာအခုဟိုချင်းမစွဲနေသူတက်ကတော့ Hey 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 Amen. Hallelujah. You know I'm alone. I'm a sucker. Amen. Sucker. Hey, hey. Let's catch him. Let's catch him. Let's catch him. Can't leave you there. Can't leave you. ชั่วเลยไม่ใช่เอ๊ะเฮ้ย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 ฮาเลลูยาคุณน่ะบอกกันแล้วไม่ดูหรอกเราสะหลุดออกนี่นะเราสะหลุดออกเราสะหลุดออกมั้ยยืนลงมาเราอ่ะ Hallelujah! Hallelujah!
ကျွတ်ဒီတဲ့နားကိုလာမယ်လားကိုဘေးနာကကိုအိမ်ကပငယ်ချင်းကလမ်းစိတ်ဆိုင်ပြီးလို့ခေါ်လာလို့လိုက်လာမလိုက်ချင်လိုက်ချင်ငါလည်းရန်ကုန်မရောက်ဘူးဆိုတော့ဟိုတယ်မှာဆိုတော့ဘာပဲပြောပြောအေကွန်နေပါတယ်ငါတို့ရွာမှာရက်တောင်ပဲခက်ခဲရတာဆိုတချို့ကရေပဲကြမ်းမရှိပဲရောင်းရင်ရောက်တချို့ကဘာရေပဲကြမ်းမရှိပဲနဲ့သူများအတင်းခေါ်လို့ဘာပြီးတော့လိုင်းလာဒါမဲ့တင်းကိုဒီနေရာကိုပို့တယ်ကအလက
Yama Sini Lewa, break day, yummy, break day, yummy, Bobo today. Hallelujah. To a Piavila, the Pama Pia Maravida, the Pama Shamuila, Madan, to a Jone, Titanama Piavica, Pia Lulu, break day, people, Maravida, Pia Lulu, break day, people, Maravida. Hallelujah. ပြောင်းရှောလူကပြောက်တာအရင်စဉ်းစားဟာငါဘယ်လိုလုပ်ရမလဲငါတို့မိသားစုမှာပြောင်းနေတယ်ဘယ်လိုလုပ်ရမလဲတိုင်းတိုင်းနဲ့စဉ်းစားတာရှောလူကပြန်လှည့်ဖို့စဉ်းစားငါတို့ပြန်လှည့်ရအောင်ငါအဖေကအားတဲ့ဒီပြောက်တာတန်ငါတို့ပြောက်တာပိုစိတ်ပူနေလေမိစေချင်တို့ပြောချင်တယ်တင်းရဘဝမှာရက်နေရင်လဲဘာနမိတ်လက္ခဏာမှာမဖြစ်ပြန်လှည့်ရင်လဲဘာနမိတ်လက္ခဏာမှာမဖြစ်ရှိတဲ့နေရာကနေရက်လဲမရက်ဘူး ပြန်လဲမလဲဘူးငါပန်းနိုင်ကိုချေလန်းလမ်းမယ်ဟေးငါပန်းနိုင်ကိုချေလန်းလမ်းမယ်ငါရက်လိုက်ဖို့မစင်စားဘူးငါပြန်လဲဖို့မစင်စားဘူးငါမရရအောင်ငါမြဲတဲ့လမ်းမယ်တလန်းလန်းနိုင်ငါတလန်းလမ်းမယ်နလန်းလန်းနိုင်နလန်းလမ်းမယ်ဟေးငါရဲ့ခြေထောက်တွေငါရဲ့ယုံကြည်ခြင်းတွေကရက်လိုက်ဖို့စံနာမရှိဘူး
Amen. Amen. Hallelujah. The Papa Payaga Maravida. The Elinia Gumiautilu. Sholugo, Pete Bodua, Shamuilago, Napama Payaga Labiovida. Etilugo, me Biliga. Lumamazi Neno. Payaga King, Mamma Logo Takare, Alonema, yes, she did it. Yapure to Jonima Solo. Oluang Habe, Tom Hulia, Libe Kone, Holua, Libe She, Oluang Habe, maybe Ah Shamula, Piantania, Manana Persia, Persia, Piantania. Waiting Piantania, Takara Piaving a baby. Hey, Alunema, yes, she don't know. Chile, hard time, how gone me one. One senior villa, General Giba, Miba, Rabbi Talan, and a pity. You know, it is a shimpy and a pity. Walk John, huh? อัลลอฮ์อัมยีเปล่าล่ะบลูบิบิงาไปติยาเปียนวะอาเมนงาละชารัมยีเปียวจนอมีมีไม่เปียวเนี่ยหรอกไปติอิติละชิมเปียวเนี่ยงาไปติตะชั่วตินั้นโหลายเนี่ยอ้าไม่ใช่บ่ไม่ใช่เนี่ยลายลายตินั้นเนี่ยยောက်เลยอ่ะตายแน่งานโหล้วมูนายเนี่ยไปติจินยาไปเปียนวะฮาเลลูยาฮาเลลูยา โชยอะไรอโซตัวมันยังไม่เสร็จอะไรอนุละขณะนี้ยังไม่เสร็จอะไรตะชั่วงั้นมาเปี่ยวงั้นมามีชีวะงั้นมาดาลุเนี่ยอัตตะโตไปเตยาโบอัตตะโตไปเตยาโบอัตตะโตไปเตยาโบฮาเลลูยาฮาเลลูยาตะชั่วอัตตะโตไปเตยาโบมีจีนาล่ะตะชั่วอัตตะโตไปเตยาโบแมนเดเลียล่ะตะชั่วอัตตะโตไปเตยาโบเปียนอูลุยาล่ะตะชั่วอัตตะโตไปเตยาโบตองวัวล่ะ ตัวอัตตะโตไปเตยาโบดีอะเดพอกไปมิตะเดบ่ชิฮาเลลูยาดิดิเดนเอาหยอดละกะโมสัวเซ็งนี่บิยอดงามาตุ้ยจินเนตูเนตุ้ยหาบ่ลําตีบางามาตุ้ยจินเนตูเนมาตุ้ยหาเวมาตุ้ยจินเนตูเนงาตุ้ยหาบ่ลํางาซะซาอูตองตุ้ยโลนึกเสร็จเดตูงามาตุ้ยจินเนตูผิงาบ่ลํา ง้าวเซอร์ไพรส์ดูบาลูเนี่ยดัลลี่กายะตะกาบ่มีว้าชั่วดัลลี่กาบ่เราชั่วคันซาจักก็ไม่กล้าดิแต่เท่มันต้องถ่ายในจิซุรอไงง้าวไม่ตุ้ยจินเนี่ยตุ้ยทําไมไม่ตุ้ยจินล่ะเปล่าเล่เล่จิไม่ตุ้ยจินทําไมเล่จิอ๋อตัวง้าน้อมมาถ่ายนี่ล่ะเว้ยเออกูน้อมมาถ่ายนี่ตัวกูไม่ตุ้ยจินเนี่ยตุ้ยผิดเลยรู้เปล่ามาบ่เนาะแต่เดี๋ยวไม่ทีเนี่ยกูบ่มาเปล่าเปล่า ฮาเลลูยาฮาเลลูยาทำไมทำไมเช้าเราจะพาเจ้าเข้าแล้วมาบุตรทำไมเปลี่ยนเลยเปลี่ยนเอาอิติลาสันนักยังลงกูโอ๊คโชเมโอ๊คโชเมโอ๊คโชเมไปยิงไปยิงฮาเลลูยาฮาเลลูยาเฮ้เตยัดดาอเมซงอัตตโตไปเตยเชตัวบ่ด้วย ติ้งก็ยาวลงเลยเดียร์ยาริชิเลี้ยวลงเลยเดียร์ยาริชิติส่งพี่บุกงาเจลเลมียาบุเลเลมเลงาสะตัวเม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 เฮ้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 ฮาเลลูยาช่วยอะไรกันยับหลุดเลยนะจอมิงาสัมผัสแล้วบานเมลขันมาไม่พิบงาเปลี่ยนเล่นบานเมลขันมาไม่พิบพี่น้าดูจีบมาเปลี่ยนเนี่ยมาเปลี่ยนเนี่ยมาเปลี่ยนไปพี่น้าดูจีเลย เจ็ดเดือนดูแลเสร็จเลยตีจ้าเลยเจลเลมียาบุเลเลมเลยเอลูกสะตัวเมื่อถูกเพี้ยนฮาเลลูยาฮาเลลูยาฮาเลลูยาเอเมนช่วยเชื่อเรื่องนี้เยอะไปเลยงาอเมริกันเมกาตัวร่างงาอเมริกาตัวมั่งจ้าตัวเป็นงาเจลเลยร้องเก่งจริงๆอย่างนี้เปล่าวะบาปได้เช่นมาไม่อะไรแต่ช่วงนี้เนี่ยลีเวตตัวเองตัวเองเนี่ยเปล่าเลยบอกสินะตัวบาปอะไร องค์เสด็จมาไล่ตัวบ่าวเดินอะไรตัวรบบ่าวเดินอะไรตัวตุ้มยารีง้าวเวบานะง้าวเกล้ายามยาง้ามขันนั่งบาปได้ไหมเมียเจลเลมียาบุเลเลมเลมมาสะตัวเมย์เอเมนฮาเลลูยาฮาเลลูยาดีเดนไหนล่ะงาเยาะพงศ์งาเล่พงศ์งากาลีสับปีจิโนดีเดนเอาล่ะ Hallelujah! Hallelujah! Amen! Amen!
ပြန်လှည့်စေချင်တာတော်ပြီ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 မလုံနဲ့တော့ဘာလုံးလဲရလိုက်တော့ပြန်လှည့်ဖို့စဉ်းစားတာရှောလူကပြောတယ်ဟေးလေငါအဖေအားတဲ့မြည်တဲ့ထံငါတို့ပို့စိတ်ဘူးတော့ပြန်လှည့်ရအပေါင်းအသင်းနဲ့ပြောမလှည့်နဲ့မြည်နေသူစီသွားမယ်လေငါတို့ကလာနေတာ prophecy လာနေတာ prophet မြင်တော်သူစီလာနေတာငါတို့ကမြည်နေသူကငါတို့ရဲ့တကားတွေဖွင့်ပေးမှာဖြစ်တယ်ဟာလေလုယာငါတို့ဘုရားမှာတကားမှာမမြင်ဘူးကလေးနေပယ်တွေကိုငါတို့မြင်ရတော့ အဲလိရှေရှိရဒေါသမျိုးလာပြီးတော့ရန်သူတွေဝိုင်းလာအဲလိရှေရဲ့ကျုံကတကားဖွင့်ချင်နာမည်တော့မြေတော်ဂေဟာစီဖြစ်မိတယ်တကားဖွင့်ချင်ဝါမနက်စောစီ surprise ဖြစ်သွားတယ်အဲဒီ surprise ကဝမ်းမြောက်တာမဟုတ်ကြောက်ပြီးအဲလိရှေစီပြန်ပြေးလာကိုတော့ရန်သူတွေအများကြီးပဲတဲ့အဲလိရှေအဲဒီချိန်မနက်စာဆန်းအလုံးအဲလိရှေကမနက်စာဆန်းရလဲဆန်းအဲလိရှေကအေးစေးလုံးနေလို့ဟာမင်းအေးစေးပါတယ်မင်းက လာလာလေငါဆူတောင်းပေးမယ်အဲ့ကောဆပ်ပရိုက်ဖြစ်တာဟာငါတို့ဘက်မှာရှိတယ်သူကရန်သူဘက်မှာရှိတယ်သူကပုံများတာပဲတင်ရင်တော့တချို့ရတယ်မမြင်တတ်ခဲ့ဒါပဲတင်တည်တဲ့နန်းပြီးတော့မြင်တော့မှာမြင်တော့မှာဒီလိုချိုးရန်သူပဲမြင်ပြီးကြောက်နေတာတသက်လုံးဖះကိုချစ်ပြီးအသက်မရှင်ခဲ့ရန်သူကိုပဲကြောက်နေခဲ့အိမ်ထဲကအိမ်မြင်ထွက်လဲကြောက်နေခဲ့ငါ့ကိုစာရန်ဘာလို့မလဲမသိ လမ်းမသွားရင်လဲကြောက်နေငါ့ကိုစာရန်ဘာလို့မလဲမသိလမ်းမသွားရင်လဲကြောက်နေငါ့ကိုစာရန်ဘာလို့မလဲမသိခရီးသွားရင်လဲကြောက်နေငါ့ကိုစာရန်ဘာလို့မလဲမသိလေရင်စင်းလဲကြောက်နေငါ့ကိုစာရန်ဘာလို့မလဲမသိတခါမှငါ့ကိုဖျားသခင်ကွယ်ကာထားတယ်လို့မစင်းစားအောင်စာရန်ငါ့ကိုဘာလို့မလဲပဲစင်းစားဟာလေလုယာအဲ့ဒီအဲ့ဒီရှေ့ကျွန်တော်မမြင်တတ်ဘူးမမြင်ဘူးဒါပေမဲ့အဲ့ဒီရှေ့ကမြင်နိုင်ဖို့ကြောင
Amen. Hallelujah. Hallelujah. They have woman, me and I won't dwell. Me and I won't dwell. Me and I won't dwell. You never win in the city, went up. Never talk about the Yarrow. Hallelujah. Hey, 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 hey. Hallelujah. Hallelujah. Amen. ချိုးရတွေကတက်စီမှာပြဘူးအဲ့ဒါတင်ရန်ကြီးမထိမ့်သိမ့်တယ်လို့မဟုတ်တင်ကိုဖျားခင်ကအသက်တော်ဖိတ်သိမ့်ချင်အသက်တော်ဖိတ်သိမ့်ချင်နေပြီးချင်တင်ကိုအဲ့ဒီမျက်မှောက်တော်ရှိတဲ့အရက်ကိုဆွဲခေါ်လာရှောလို့ကအဲ့ဒီရက်ကိုမရောက်ရအောင်တော့ခိုင်းရှောလို့ကပြန်လဲဖို့ပဲစဉ်းစားဟမ်မမသွားတော့မသွားတော့မလဲနဲ့ဘေးနားလိုပြောလဲမလဲနဲ့လို့ Hallelujah Amen. Hallelujah. ချိုးရတွေကတင်းကိုရက်စီကျင်တယ်ဘာလို့လဲဆိုတော့တင်းဖိတ်တဲ့ရမှာတို့တင်းတယ်တင်းဖိတ်တဲ့ရမှာတို့တင်းတယ်လို့တင်းဖိတ်တဲ့ရမှာတင်းအပြင်ပြောင်းလဲမတင်းတယ်လို့ကျွန်တော်တို့ကိုတချို့တော့အရာတွေကရက်လိုက်ဖို့အခြေတွေကလာပြောတယ်ကျွန်တော်ရဲ့အိမ်သားမှာကျွန်တော်ဖျားเจ้าသားမှာဖျားရှိခိုးအမြဲတမ်း အတန်ဆူလို့ဆိုပြီးအတိုင်ခံရတယ်။ဟာတန်ဆူပြန်ပြီ။ရှော့ခံရှော့ခံရှော့ခံ။ဟဲ့တန်ဆူလဲတော့ရှော့။အဲ့ဒါရှော့လဲ။
အဲ့လိုပဲပြောတာတည့်ရစိတ်ထဲမှာမနဲ့စောစောစီဆူတောင်းနေတယ်ဟာတန်ဆူတယ်အသက်ကြီးတဲ့သူရှိတယ်ရှော့ခံရှော့ခံစိတ်ဆိုးလို့တော့မဟုတ်ပြောမိသွားတာဆက်ကအေးဆူတောင်းတာကိုလာတားရင်တော့နော်အဲ့ဒီတားတဲ့သူကိုဘုရားပြန်ခေါ်မှတော့ငါလည်းမသိပြောမိလိုက်ပြောမိလိုက်ညနေကြတော့ညရောက်တော့တခြင်းနေဆိုပါကျွန်တော်တို့ဘက်မှာနာရေးဖြစ်တခြင်းဆိုညလုံးပေါက်ဆိုဟာမေးကြည့်ဘသူလဲဆွတောင်းရင်အရန်အသက်ကြီးလို့တိုင်တဲ့အဖွားကြီးဟာငါမပြောခင်ကောင်းတာ तू ကဆွတောင်းတာကိုလာလာတားတာကို तू ဆွတောင်းတာလာလာတားတော့ကိုကလည်းပြောမိလိုက်Hey! Hey! Alors, je suis bien content, je suis content. Je suis content, je suis content, je suis content. Tu as su dans la tara. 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 Su dans la tara. Tu as su dans la tara. Tu as su dans la tara. Tu ကိုယ်တော့ကကိုသွားရှာဒါဝိရဲ့မယံမိခါလာကဒါဝိဘသာဒါဝိဟောမှာဗရင်ကျင်တက်တာတဲလာပြီးတော့ချီးမွားပြီးပြန်ဝစ်လုံးချစ်သွားဝစ်လုံးချစ်သွားအဲ့ဒါကိုကြည့်ပြီးတော့ဟာပြန်လဲပြန်တော့အင်ရောက်တော့ကိုးတချို့မိန်းမနေနော်ဖျားเจ้าကယောက်ျားပြန်လဲဒါမဆူနဲ့လကားလကားမြုံအောင်နေရလေနေရလေငါမပြောချင်ပါဘူးလေ။ ਨੇ ကနစ်ဆရာကိုလေငါထပ်ပို့ချစ်တယ်လို့။ ရေးလေချွေးလား။မိခါလာကရေးလေနန်းတော်ပေါ်မှာနေပြီးရေးလေပြောတာ။ဒါဝိုက်။ငါယောက်ျား။အဲ့လိုအရှင်ပါချင်မှလည်းပါမှာပါကျွန်တော်လုပ်ပြ။ဒါဝိုက်ငါယောက်ျား။ဘမရချီမွန်ဒါပေအိမ်ရောက်တော့အခန်းထဲလေးဝင်လို့ဝင်ဟေးမိခါလိုက်လာတဲ့ဒါပေပေါန့်တန်းထိုင်ရေလကောနေရလေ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 လင်းမရချင်းလဲမရမိခါလာတမ်းမြုံသွားသူ့ဘာသူမမြုံမသူ့ဘာသူဒီတိုင်းနေတော့ကလေးမွေးဦးချီမွန်တဲ့သူသွားကဲ့ရဲ့ပြီးတော့အလကားလကားမြုံသွားမြုံနေတဲ့ဟာနာကဆူတောင်းတော့ဘုရားပြန်ဖွင့်ပေး။ကောင်းနေတဲ့မိခါလာကချီးမွမ်းတဲ့သူကိုတော့ကဲ့တော်မြင်။ဒီချိုးတော်ရာတွေဝင်ချဖို့လို့ချိုးတဲ့တို့ဝိညာဉ်ခေါင်းဆောင်တွေကိုအရန်ကြီးဝေဖန်ခဲ့တာကဲ့ရဲ့ခဲ့တာ။ဝိညာဉ်ခေါင်းဆောင်တွေကိုအရန်ကြီးတော့ Facebook မှာသူများကပြောတာအာမင်။ဝင်ထူးတယ်မိလား။အဲ့ဒါရင်တော့နိုင်ရဖို့လို့ပဲ။အဲ့ဒါကြောင့်တချို့ကောင်းကြီးတွေပိတ်ရှင်တော့ငါရဲ့အစဉ်ပြေပါလေဘလို့ဖြစ်လို့ငါအခုအစဉ်မပြေတော့တာဝိညာဉ်ခေါင်းဆောင်ကိုစော်ကားတာအာမြင်ဝင်ထူးမိလို့ဘေးနာလို့ပြောလဲနေရောပါလာပြန်ပြောပေးလိုက်နင်မပါလာငါသိပါလေလို့ဟာလေလုယာဟာလေလုယာဟာလေလုယာလကလကသွားပြီးတော့ကိုဒုက္ခကိုမရှာနဲ့။ဒံယေလသူ့ဘာသူဆူတောင်းတာကိုဝင်ကြီး120ကမကျေနပ်ဘူး။မကျေနပ်ဘူး။လကလကယုံကြည်သူတွေဆူတောင်းတယ်မကျေနပ်။ဆူတောင်းနေတာမကျေနပ်သတိလား။ဒံယေလကိုလောက်ကြံမှုစင်စား။ဘယ်အထဲမှာထိုင်ကောင်းတခါတည်းပြန်မတက်လောင်ချင်းလေးတွေနဲ့ထည့်လိုက်ပါ။စီဝေးတွေပါခေါ်လွတ်တော်တွေပါခေါ်ပြီးတော့လုပလိုက်တာ။ကဲဟုတ်ပြီ။ဒီချိန်မှာအရှင်မင်းကြီးမှတပါဘယ်ဖရားကိုမှမကိုးကွယ်ဘူးငါတို့အမိန်ထုတ်တယ်ဆူတောင်းတဲ့ဒိုင်လောက်တွတ်တာဆူတောင်းတဲ့ဒိုင်လောက်တွတ်တာတွတ်တာဟောတားလို့ရမယ်ထင်ဒိုင်လောက်အစ်စီပဲအထက်ပြုလေးရှိသေးတယ်တရက်၃ချိန်တကားဖွင့်ရေရုရှလင်မြေနာမှာ၃ချိန်ဆူတောင်းတချို့တွေက
ဘိတ်တိတ်ရှိတဲ့သူတွေလှုပ်တဲ့အလုပ်ကိုတိုက်လဲတိုက်ခိုက်တယ်လာလာလဲချောင်းကြည့်တယ်ဒီတင်နန်းထဲမှာတော့လာချောင်းကြည့်တဲ့အဖွဲ့ပိုင်ပါနေဦးပြောလို့မရဘူးတချို့အဲ့ဒီဘိတ်တိတ်ချင်းတွေလှုပ်တဲ့ကြည့်လဲကြည့်ချင်းတွေခံလဲခံစားချင်းဒါပေမဲ့လာလာချောင်းတယ်ဘယ်လိုတွေလှုပ်တယ်လာချောင်းတဲ့အဖွဲ့ထဲမှာမပါစေနဲ့ပိုင်စောစောတိနော်လာရပြီပြန်လိုက်အခုတက်လီကဖွင့်စင်သွားတဲ့သ
ြည့်တယ်တချို့ကကိုယ့်ဘာသာကိုနေတာကောင်းဆူတောင်းတဲ့သူကိုသွားကဲ့ရင်ဆူတောင်းတဲ့သူကိုသွားပြီးဒုက္ခရအောင်လှုပ်လို့ရမယ်ထင်လားဘယ်ရမယ်ဘယ်ရမယ်ဟေးဒန်ယေလဆူတောင်းလို့ဆိုပြီးဒန်ယေလကိုရှင်သစ်တွေနဲ့ပြချကောင်းကင်တမန်တွေကိုစက်ပိတ်ထားတယ်ကောင်းကင်တမန်တွေကရှင်သစ်နှုတ်ကိုပိတ်ထားရှင်ဒီအနေညာဆာဆောင်လိုက်ရရေလဲဆွဲကြမ်းရှင်ညာရေလဲဖြုတ်ရှင်ဒါပေမဲ့မစားဟာလို့များအချို့သူတွေမစားဖွင့်လို့များတော့ကောင်းကင်မှာပိတ်ထားအချို့ကအရင်ကအမှုတော်ဆောင်တွေတအားဆဲတာခုကမဆဲနိုင်တော့ကြတော့ချင်းမင်းကြီးကလာချင်းဟေးဒိုင်လာချင်းနေကောင်းလာဒိုင်လာကိုတော့ကျွန်တော်အေးစေပဲကျွန်တော်ပြုတ်ကြတာတော့မှာကျမ်းပြုံပြုတ်ကြတာချင်းသေးဘုံပြုတ်ကြပေါ့ကောင်းနေနဲ့နာသွားတယ်အရာတွေကငါကောင်းရတယ်မနေစိတ်ကုတ်ခိုင်းတာလဲချင်းသေးနာအလာလာလာဒိုင်လာတို့ပြန်တယ်ကိုဘာဘာကိုကိုကိုဘာဘာကိုကိုအိမ်မနေရင်အကောင်ဆူတောင်းတဲ့သူကိုတွားကဲ့ရတယ်တယောက်တည်းဒုက္ခမရောက်အမျိုးဆွေလဲဒုက္ခရောက်ချင်းသေးတွင်တယ်ပြစ်ချဟိုကောင်နေဟာအရှိန်နဲ့ဖွင့်ပြလိုက်ရိုးရိုးမဟုတ်အရှိန်နဲ့လေ။ तू ကတရေပင်းတစ်ခုအနောက်ကိုဆွဲပြီးတော့မှအရှိန်ကိုလွတ်လိုက်အရှိန်နဲ့သွားတယ်။ရှင်တရားစားကျင်တာမနှိညာခရ။ပိတ်ထားတော့ကြောက်လို့မရ။ဒါမဲ့ကောင်းကင်တမန်နှစ်ပါးတစ်ဖက်ချက်စီပိတ်ထားပြီ။ timing ခေါ်တာ1 2 3 ဆိုဟာမယ်နော်။ 1 2 3 လွတ်ပေးလိုက်တာ။အပဝါပဲရှိသေးတယ်။အရိုးပဲမှစားလို့မရတော့။ကိုဘကိုနေပါချီးမွမ်းတဲ့သူနဲ့ဆူတောင်းတဲ့သူတော်တော်ဒုက္ခမပေးနဲ့ချီးမွမ်းတဲ့သူနဲ့ဆူတောင်းတဲ့သူတော်တော်မကဲ့ရင်နေဟာလေလုယာအလကားလကားကိုမိသားစုမှာဒုက္ခရောက်အလကားလကားကိုရဲ့မိသားစုမှာပြဿနာတက်တယ်ဟာလေဘုရားကောင်းချီးပေးပါစေဟာလေလုယာတေဒီကာလမှာတင်ဝိညာဉ်ရောက်ပြန်ဆက်စေအရင်နေလာလားငါခဏခဏပြန်လှည့်နေလားငါအရှိန်နဲ့ဆက်သွားမယ်ဟာလေလုယာဟာလေလုယာငါရှက်လည်းမရဘူးလဲလည်းမလဲဘူးငါအရှိန်နဲ့ဆက်သွားမယ်ငါရှက်လည်းမရဘူးလဲလည်းမလဲဘူးငါအရှိန်နဲ့ဆက်သွားမယ်ငါကိုဘယ်သူမှတားလို့မရဘူးငါကိုဘယ်သူမှတားလို့မရဘူးငါကိုဘယ်သူမှတားလို့မရဘူးဟာလေလုယာဟာလေလုယာHallelujah!